မန်ချက်စတာယူနိုက်တက်အသင်းကနေငါးသွားကစားနေတဲ့မာရှယ်ကတော့ဒိုင်နမိုဇာဂရက်အသင်းကိုအနိုင်ရတဲ့ပွဲမှာစီဗီလာအသင်းအတွက်ပထမဆုံးသွင်းကူကိုရယူနိုင်ခဲ့ပြီဖြစ်ပါတယ်။ယူဘာလီပလေးော့ပွဲစဉ်ပထမအကြောပြည့်ကစားခဲ့တဲ့ဒီပွဲမှာစီဗီလာအသင်းက၃ဂိုးတစ်ဂိုးနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။မာရှယ်ကဒီပွဲမှာစီဗီလာအသင်းတတိယမြောက်ရယူခဲ့တဲ့သွင်းကိုသွင်းယူနိုင်ခဲ့တာပါ။ပြင်သစ်တိုက်စစ်မှုကပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကမန်ချက်စတာယူနိုက်တက်အသင်းကနေ၆လ၅စာချုပ်နဲ့စီဗီလာအသင်းကိုပြောင်းရွှေ့လာခဲ့တာဖြစ်ပါတယ်။မာရှယ်ကအဲချီသင်းကိုနိုင်ရခဲ့တဲ့လာလီဂါပွဲစဉ်မှာစီဗီလာအသင်းအတွက်ဂိုးဖန်တီးမှုတစ်ချိန်ပြုလုပ်နိုင်ခဲ့တာပါ။အဲဒါကြောင့်မာရှယ်ကစီဗီလာအသင်းအတွက်၃ပွဲသာကစားပြီးမှဂိုးဖန်တီးမှုရောသွင်းကိုရောပြုလုပ်နိုင်ခဲ့တာဖြစ်ပါတယ်။စီဗီလာအသင်းအားစားဒရိုက်တာမွန်ချီကတော့မာရှယ်ကမန်ချက်စတာယူနိုက်တက်ကနေထွက်ခွာပြီးနောက်စပိန်မှာပျော်ရွှင်နေပြီလို့ပြောခဲ့တာပါ။သူဒီကိုရောက်နေတာနှစ်ပတ်ကျော်ကြာရှိပြီဖြစ်ပေမဲ့သူပျော်ရွှင်နေတာကိုကျွန်တော်တို့မြင်တွေ့ရပါတယ်။ကစားသမားတူမှာနေစနစ်ပိုင်းနေပြူပိုင်းရောပိုင်းဆရာအည်သွေးတွေရှိတဲ့အခါမှာခင်ဗျားတို့လိုအပ်မှာကသူ့ရဲ့အည်သွေးတွေပြန်ပေါ်လာဖို့အတွက်ပြည်ပြုံတဲ့နေရာနဲ့ထိတွေ့ဖို့ပါပဲဒီနေရာကိုရှာတွေ့နိုင်မယ်လို့ထင်ပါတယ်ကစားသမားတိုင်းမှာတော့လိုအပ်ချက်ရှိပါတယ်လို့ပြောခဲ့ပါတယ်မာရှယ်ကအခုနှစ်ရာသီရဲ့ပထမရာသီဝက်မှာမန်ချက်စတာယူနိုက်တက်အသင်းနဲ့ပါဝင်ကစားခွင့်ရဖို့ရုန်းကန်ခဲ့ရပြီးဆက်တက်ပွဲမှာတကောသာတွင်းယူနိုင်ခဲ့တာပါအဲဒါကြောင့်ပြင်သစ်ကစားသမားဟာပုံမှန်ပွဲကစားခွင့်ရနိုင်မယ့်စီဗီလာအသင်းကိုပြောင်းရွှေ့ဖို့ရွေးချယ်ခဲ့တာဖြစ်ပါတယ်မာရှယ်ကပါစီလိုနာနဲ့ဂျိုဗေတဲ့အသင်းတို့ရဲ့ကမ်းလှမ်းမှုကိုရခဲ့ပေမဲ့စီဗီလာအသင်းကိုသာဦးစားပေးဖြစ်ရွေးချယ်ခဲ့တာလို့ဝန်ခံထားတာပါ။မာရှယ်အတွက်မန်ချက်စတာယူနိုက်တက်နဲ့စီဗီလာအသင်းတို့ချုပ်ဆိုထားတဲ့စာချုပ်မှာအပြီးသက်ဝယ်ယူခွင့်မပါဝင်တာဖြစ်ပါတယ်။အဲဒါကြောင့်ကစားသမားဟာစီဗီလာနဲ့အငားစာချုပ်ကုံဆုံးချိန်မှာမန်ချက်စတာယူနိုက်တက်ကိုပြန်လာရမှာပါ။မာရှယ်ကတော့လက်ရှိချိန်မှာစီဗီလာအသင်းအတွက်ပဲအားလုံးစိုက်ထားတယ်လို့ပြောထားတာဖြစ်ပါတယ်။